ဒီစုပ်လေးတော့ကိုစွန်းလေးတီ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 မောင်ခန့်ပိုင်းနဲ့မင်္ဂလာပါဦးနိုင်ရဲ့ live ဆောင်နေတာအဲ့ချုပ်ဖို့ကော April ထက်မင်္ဂလာပါတဲ့ဒီဖတ်မယ်နော်ကျော်မြက်စန်းကျော်မြက်စန်းကျော်မင်္ဂလာပါဒေါ်သိန်းသိန်းဤမင်္ဂလာပါညိုသိန်း good evening မြင့်ခိုင်မခိုင်နဲ့ပါချက်မှာလဲဒီချိန်ဘယ်လိုချက်မှာစားမှာလေးဒီချိန်မေတန်းချစ်မင်္ဂလာပါဟေမန်ယဒီ hi တက်မာကြောဝိုးမေဇင်မင်္ဂလာအားလုံးပဲမင်္ဂလာပါနိုင်စားတဲ့အိမ်လေးမှာနှုတ်ခွန်းဆက်လိုက်ပါတယ်အင်တာနက်ကြရလားမသိဘူးအင်တာနက်နေတယ်ညရေးမင်္ဂလာပါညီမလေးအဲ့တော့ဒီနေ့ဦးနိုင်စားမလေးကတော့ဦးနိုင်ကိုအရသာမြည်ဖို့တကူလာပို့ပေးတယ်နာမည်လေးကတော့ food blossom ဖြစ်ပါတယ်เนาะနာမည်လေးပြမယ်เนาะနာမည်လေးတစ်ချက်ပြပေးမယ်ဒီစိတ်เนาะ food blossom เนาะသူ့ page လေးလည်းပါတယ်ဝတ်သားဆက်လက်လေးဖြစ်ပါတယ်ကိုရီးယား style ဝတ်သားဆက်လက်လေးဖြစ်တယ်အဲ့တော့ဒီကောင်ကဒီတပူးကိုဦးနိုင်တို့သူတို့ရောင်းတာ6000ရောင်းပါတယ်เนาะ6000ရောင်းတယ်6000ရောင်းတဲ့ထဲမှာဘာတွေပါလဲဆိုပြမယ်เนาะ6000ရောင်းတဲ့ထဲမှာဒီမှာပါဝင်တဲ့ပစ္စည်းတွေကတော့ kimchi ပါမယ်เนาะ kimchi ပြီးလို့ရှိရင်ထုံးစံတိုင်းပဲငရုတ်သီးစိမ့်လေးနဲ့တွဲစားပုံငရုတ်သီးစိမ့်လေးစက်သွန်ဖြူပါမယ်เนาะငရုတ်သီးစိမ့်လေးနဲ့စက်သွန်ဖြူနဲ့ပါမယ်ပြီးလို့ရှိရင်ဒီမှာသူနဲ့တွဲစားဖို့ sauce လေးပါမယ်เนาะ chili sauce လေးပါမယ်เนาะအရွက်လေးတွေအနေနဲ့ကတော့အရွက်က14ရက်ပါမယ်เนาะ14ရက်ပါမယ်နောက်ဒီအရွက်ကလေးနောက်ကိုရီးယားတွေအရင်ကြိုက်ကြတယ်ဒီเนาะနှမ်းရွက်လေးเนาะဒါပါမယ်ဒီနှမ်းလေးเนาะတော်တော်များများစိုင်နေမှာဆိုလို့ရှိရင်တော်တော်များများစိုင်နေမှာဆိုရင်မဟုတ် strawberry ချစ်လေးပဲဖြုတ်ပြီเนาะတော်တော်များများစိုင်နေမှာဆိုလို့ရှိရင်ဒီနှမ်းရွက်ကလေးကမရဘူးပေါ့เนาะဒါကိုရီးယားနိုင်ငံရောက်တော့မှတော်တော်များများဒီရွက်ကလေးကိုသုံးကြတာเนาะအဲ့တော့ select ရွက်နဲ့သူကပါမယ်ပြီးလို့ရှိရင်ဦးနိုင်တို့ဘာပါမလဲဆိုတော့ဒီမှာဝတ်သားပေါ့เนาะဝက်ကင်ပါမယ်ဝက်ကင်လေးကိုအဲ့လိုပူပူနွေးနွေးလေးကိုလာပို့တဲ့အချိန်မှာခဲဘက်လေးနဲ့ထုတ်ထားတယ်ဝက်ကင်ပါမယ်เนาะအဲ့ဒါကသူကဦးနိုင်တို့6000ရောက်ပါတယ်เนาะတော့ဦးနိုင်တို့kimchi ဖြစ်ပါkimchi soup ပေါ့เนาะ kimchi ဟင်းညိုဒီကောင်ကတပွဲကို3000ရောင်းတယ်မီးကြည့်ရသေးဘူးเนาะအရင်ဈေးနှုန်းလေးနဲ့ပြပြတော့ဒီကောင်ကkimchi ဒီတိုင်းပဲဟိုကတော့ kimchi ဟင်းညိုเนาะဒီကောင်ဆိုလို့ရှိရင်ဒီကောင်ကသူက3000เนาะဒီကောင်က kimchi က900 gram ကို3000နောက်ဒီကောင်က soup ကဒီဦးနိုင်ထင်တယ်2ရက်3ရက်လောက်တောက်လို့ရမယ်အဲ့ဒါက2000နောက်ဒီကောင်က1 set ကို6000ဖြစ်ပါတယ်เนาะအဲ့ဒါအရသာမြည်ပါမယ်တ िश ူးလေးပေးပါ QN နဲ့ line မကောင်းဦးနိုင်နဲ့ဦးနိုင်တို့ဘက်ကမကောင်းတာလားဟာလားအပေါ်ကဖုန်းတွေကုန်ပိတ်ထားလား line နဲ့အင်တာနက် line ဖုန်းတွေကြာနေတယ်
ဒီကကုန်ကန်လေးတွေရှိပါတီရာကိုလေးထွေတီရာကိုလေးထွေဟဲ့လားမင်္ဂလာပါမင်းခန့်ကျော်ဟိုင်းမင်္ဂလာပါ Rose ဟီမေဦးနိုင်မင်္ဂလာပါမျိုးမင်းသက်မင်္ဂလာပါအဲ့တော့ဒီ food bossam ပေါ့နော် food bossam ရဲ့အတိတ်ပဲကတော့အကင်တွေကိုအရွက်ကလေးတွေနဲ့ထုတ်စားရတယ်အရာပေါ့နော်အဲ့ဒါလေးကို bossam လို့ခေါ်ပါတယ်အဲ့တော့ food bossam ဝတ်သားဆက်လက်လေးကသူ့ရဲ့ page ကိုလည်းဦးနိုင်တင်ပေးထားတယ်ပြီးလို့ရှိရင်ဖုန်းနံပါတ်ကလေးကတော့0975094145ပေါ့နော်ဟောဟိုကမလုပ်ထားပြန်ဘူးပင်မလုပ်ထားပြန်ဘူးနောက်ပြီးလို့ရှိရင်0995020635ဖြစ်ပါတယ်เนาะအဲ့တော့သူ့ရဲ့အရာသားလေးကိုအရင်စပြီးတော့ test လုပ်ပါမယ်ပထမဆုံးဦးနိုင်တော့ဆလက်ရက်ကလေးကိုယူလိုက်မှာပေါ့နော်ဒါကတော့ကိုရီးယားအစားအစာတွေစားနေကြလူတွေကတော့ကျွမ်းပိစီအတွက်မပါပါဘူးနော်မကျွမ်းပိစီတဲ့မိတ်ဆွေများအတွက်ပေါ့နော်အဲ့တော့ဆလက်ရက်လေးတွေ့ယူလိုက်မယ်ပြီးလို့ရှိရင်ဦးနိုင်တော့ဒီအရွက်ကကြိုက်တဲ့လူကလည်းကြိုက်တယ်မကြိုက်တဲ့လူလည်းမကြိုက်ဘူးနော်သူ့နံလေးကိုတော့နောက်ဒီမှာဒီနှမ်းရွက်လေးတစ်ရွက်ယူလိုက်မယ်နော်ဘောအယိုးလေးချိုးရင်ချိုးလိုက်ပါနော်ထပ်မယ်နော်ပြီးရင်စက်သွန်ပြူလေးထည့်မယ်မျိုးသီးလေးထည့်မယ်ပြီးတော့ကင်ချီလေးထည့်မယ်နော်ပြီးလို့ရှိရင်သူပေးထားတဲ့ဝတ်သားနော်ဝကင်လေးကိုအချိန်လေးနဲ့တိုးလိုက်မယ်အချိန်လေးနဲ့တိုးနော်တန်းနေလားမသိဘူးနော် live ကအဲ့လိုထုတ်အဲ့ဒါလေးကိုနိုင်အဲ့လိုလေးပဲစရတဲ့အောင်ဆောင်အောင်ထည့်ပြီးတော့စရတဲ့ပါဘယ်အထူးကြသွားလဲဆိုတော့သူ့ရဲ့ဝတ်သားကတော့ဣစက်ညညော်ရယ်နော်ခုတ်သားသုံးတဲ့သားတို့ခုတ်သားအောင်များတယ်နော်ခုတ်သားဟုတ်နိုင်ဒီ sauce ပေါ့နော်ဒီ sauce လေးကိုဆက်နော်တခုလုံးရဲ့အရသာဒီအချင်းဟိုကြောင့်အရန်ကိုနော်သားရဲ့ညုံမှုရယ်နောက်ဒီနှမ်းရွက်ကလေးပေါ့နော်အဲ့ဒီကလေးမူးကြိုက်မှုရယ်ပေါ့နော်အရန်ကိုပြတဲ့မှာမွေးသွားတယ်ဦးနိုင်အဲ့ရွက်ကလေးစတယ်ကြိုက်တယ်ပြီးလို့ရှိရင်ဒီမှာကင်ချီလေးကိုတီးတန့်လေးမြည်ကြည့်လိုက်မယ်နော်အဲ့တော့ကင်ချီကိုဆက်မြည်ကြည့်လိုက်မယ်မတက်ဘူးအမှငြိမ်းနေတယ်ကင်ချီအနေနဲ့ပြောရနေတဲ့အချင်းလိုတယ်ကျန်တာတွေအနှံ့နဲ့အရွက်ရဲ့နောက်ပြီးတော့နှုတဲ့အပိုင်းလေးတွေသုံးထားတဲ့အတွက်ကြောင့်မိုးစားတဲ့အခါမှာအနောက်ဆက်စိတ်ကိုအနောက်ဆက်မဖြစ်စေဘူးဒါပေမဲ့အဘွားဟိုပိတ်ပြီးပါအားလုံးနော်နော်ဒါပေမဲ့အချင်းလိုတယ်နော်အဲ့တော့ကင်ချီဒီသူ့ရဲ့ချင်းပေးရမယ်ချင်းစုံနေစရာလည်းမလိုအဲ့တော့နိုင်ကိုပေးတဲ့ဦးနိုင်တငယ်ဒါတငယ်ချင်းတွေပါငယ်လမ်းပြောလိုက်ပါမယ်နော်ကင်ချီချင်းလိုပါတယ်တော့ဒီအစုံပြောတော့လည်းကင်ချီမြည်ကြည့်လိုက်မယ်ဝတ်သားကင်ချီဟင်းညိုမြည်မယ်
ဝတ်သားသုံးထတာကောင်းတဲ့အတွက်ကြောင့်မို့ဝတ်သားအိစက်ညံ့မှုကလုံးဝဘာမှပြောစရာမလိုဒါပေမဲ့ကင်ဂျီဟင်းညိုမှာလည်းအချင်းရတာတော်တော်လိုတယ်နော်အဲ့တော့အမှန်ဒီဟာလေးကတွဲစားလိုက်လို့အောင်တယ်ဆိုတော့ပထမဆုံး test လုပ်တဲ့အထုံးမှာရတာတွေကအချင်းတက်လေးလည်းပါတယ်ဒီ kimchi ကိုလည်းပံ့ပိုးမှုပေးရပေါ့ဒီတိုင်း kimchi စားရင်တင်းတို့ရေအချင်းတက်လေးလိုပါတယ်လို့ kimchi ကအသစ်အိုးဝပဲဖောက်လာလားတော့မသိဘူးအသစ်အိုးဝဖောက်လာတဲ့အတွက်ကြောင့်မို့မနဲ့သေးလို့ kimchi ရဲ့သဘောတရားကရောက်ရှိမှဖြစ်သေးတာဦးနိုင်ကတော့ထိထိမိမိသမားဟင်းချန်လည်းပြောထားရှိတယ်ဘယ်ရာပဲဆထိထိမိမိနော်ဘဝစာလှလှသေးမယ်တဲ့မှာဦးနိုင်ပါတာဟုတ်အဲ့တော့ထိထိမိမိဖြစ်သေးဘူးတန်တဲ့ဒီဘောနော်one နဲ့ပတ်သက်တဲ့ select ကိုထုတ်စားလိုက်တဲ့အချိန်မှာတော့ဒါ main အနေနဲ့ dish အနေနဲ့စားလိုက်တဲ့အချိန်မှာတော့ပါဇက်ထဲမှာဒီနှမ်းရွက်ကလေးရဲ့မွေးပြန်နေတာရောဝတ်သားရဲ့အိစက်ညံ့ညောမှုရောဒီ sauce ရဲ့သူဆက်ထားတဲ့ sauce ရဲ့တော်တော်အရသာရှိပါတယ်အဲ့ဒါဆွတ်ဆောင်မှုအပြည့်နဲ့စားလို့ကောင်းပါတယ်လို့နော် kimchi ကတော့အဓိကလိုတယ် kimchi ဟင်းညိုကလည်းအချင်းတက်လိုတယ်အဆက်လိုတယ်เนาะချင်းငံဆက်လေးကိုရောက်ရှိဖြစ်အောင်เนาะအရသာဆက်ပြရမှာဖြစ်ပါတယ်rose honey ရဲ့19အော်ဒီအောက်မှာအများကြီးရှိတယ်သူမတက်တာမျိုးမြင့်သက်မင်္ဂလာပါညီလေး November Snow မင်္ဂလာပါရဲထွန်းကဒီတစ်ခါပဲ live မိတယ် thank you ပါရေးညီမလေးမနက်တငယ်ချင်းတွေကိုတို့တငယ်ချင်းတွေပေါ့သူတွေက food blossom online မှာရောင်းနေပေါ့နော် delivery နဲ့ပို့ပေးတဲ့လုပ်ငန်းလေးပါအဲ့လုပ်ငန်းလေးဦးနိုင်ကသူတို့ရှိစဥမာစပြီးတော့ဖြန့်တော့တော်တော်များများတော့ဖြန့်ပြီးသွားပြီဒါပေမဲ့ဦးနိုင်အရသာမိစားပို့ပေးတဲ့အတွက်သူတို့အရသာလိုအပ်တာလေးတွေပြောထားခြင်းဖြစ်ပါတယ်အဲ့တော့ရေလဲမှာစားလို့ရတယ်နော်နယ်လီဟန်မင်္ဂလာပါဟုတ်ကဲ့ရဲချိုရဲမုံတာရီချိုဖြစ်မယ်ရီချိုတဲ့မတွေ့တာကြာပြီဦးနိုင်ဟုတ်တယ်မမြင်တာကြာဒူတာမျက်စိတွေဖြစ်ကုန်ပြီဝင်းဘိုရေးတငယ်ချင်းတင်းအခုပြောလိုက်တယ်နော်တင်းအမဝင်းဘိုဆိုတာသူတို့ပိုင်စင်းနေပါနော်ကင်ချီအချိန်မတန်သေးပါဘူးနော်ကင်ချီနေအရာဟိုချင်းဖို့လိုတယ်နော်ကင်ချီကကျန်တဲ့ဒီဘက်ကဝတ်သားနဲ့ဒီအချိန်ရောအရင်ကြိုက်တယ် sauce လေးစက်ထားတာဟုတ်ဒါပေမဲ့ပဲနဲ့မဟုတ်ဘူးသူ့ style ကဦးနိုင်တို့ဒီပြည့်လူတွေစားမှုတဲ့ style ကကြတော့ကိုရီးယားအထက်မှာဦးနိုင်တို့ပဲနှစ်ကလေးပေါ့ပဲနှစ်ကလေးနဲ့လုပ်ထားတာသူကတော့ sauce ကိုတော့တီးတဲ့သူ့ style နဲ့သူဆက်ထားတဲ့အတွက်ကြောင့်မို့သူကလည်းအစလာတဲ့ဟိုဒီ food blossom မှာနီးအမျိုးမျိုးနဲ့သူတို့နိုင်ငံမှာကိုရီးယားနိုင်ငံမှာတွေကနီးအမျိုးမျိုးနဲ့အရသာမျိုးမျိုးနဲ့သူတို့ကရှိတဲ့အခါကျတော့အဲ့ဒီတမျိုးနဲ့သူတို့လုပ်ထားတာပေါ့ဦးနိုင်တို့ရန်ကုန်မှာစပြီးမိတ်ဆက်လိုက်တဲ့အခါမှာတော့ကိုရီးယားတွေအကင်တွေတော်တော်များများကနော်ကင်ဂျီနဲ့တွဲစားမယ်ဒီပါတွေထည့်စားမယ်ပြီးလို့ရှိရင်ထည့်မယ်ဖြစ်နေမယ်ပြီးလို့ရှိရင်သူကပြောတဲ့ page မှာတော့ပေးအချိန်လေးနဲ့ပေးထားတဲ့အတွက်အဲ့အချိန်လေးအားသွဲရမ်းလို့ကောင်းပါတယ်နော် May September တဲ့စားပြပါအောင်နိုင်စားပါတယ်စားနေတယ်တလောကမှာကြည်လိုက်မိရင်စိတ်ချမ်းသာတလောကလုံးမှာခုနိုင်စားနေတာကြည်လိုက်မိစိတ်ချမ်းသာတယ်စိတ်မြက်ချေအာဘွားချက်သွားရဲထုံမင်္ဂလာပါအန်ဒီချိုးရမင်္ဂလာပါသွေးဟစ်နဲ့မင်္ဂလာပါတန်မင်္ဂလာပါတီရီနွယ်စောနန်ဒီစောနန်းသူစာကျော်ဝင်းဘိုတင်ရင်ရောက်ကောင်းပါစေငါတင်May September fish cake soup နဲ့ပို့လိုက်တယ်ဟုတ်ပါတယ်အဲ့သူအမျိုးမျိုးတွဲဖက်ပြီးတော့လောက်ကြတယ်เนาะညီမလေးနော်အဲ့ဒါစောင်းတွင်းကိုရေးညီမလေးဒီဆက်လက်မိုက်တယ်ဝင်းသိတော့ဒီနေ့တော့ချက်ပြီးစားတာမဟုတ်ဘူးမရေကျွန်တော်လေအဲ food လို့ခေါ်တဲ့ page ကနေပြီးတော့တကယ်ကြီးနေရသူတို့ရဲ့ရောင်းနေတဲ့အရသာမြည်စမ်းဖို့အတွက်ကိုလာပို့ပေးတယ်နော်ဆက်လက်လေးလိုက်ပါထွန်းနဲ့ Mr. ဖူလောင်ဟုတ်တယ်ကိုရီးယားဖူလေးထွန်းဇော်ဝင်းဦးတဲ့စားလေးစားချင်းလေးကစားပေါ့ဟုတ်ကဲ့ပါလောက်ပါတယ်ကျွန်တော်ခိုင်တို့မေမေဦးနိုင်မင်္ဂလာပါမအားလို့နောက်ကျသွားတယ်မရဘူးတော့နီဆွေ hi စုဆွေ hi sorry
ဖုန်းကဘယ်သူခေါ်နေလဲမသိဘူးဖုန်းကပြတ်သွားတယ်မြက်လေးတဲ့မင်္ဂလာပါကောင်းပြီလားမသိပြည့်ဖြိုးအောင်အားပေးနေတဲ့နိုင်နဲ့ thank you ပါကိုလှိုင်းမင်္ဂလာပါဦးနိုင်ရေးတဲ့ပဲဝင်းဘိုစော်မင်းမင်္ဂလာဦးနိုင်နဲ့ကျမ်းမာနေကောင်းပါစေဟုတ်ကဲ့အဲ့ဒါကို live ကလေဘာမလဲ online တွေကတကားနိုင်ငံမှာဘူးနော်အိမ်မှာနေလည်းအကုန်ပိတ်ထားတယ်ပိတ်ထားတဲ့သားနဲ့ဒီရွက်ကလေးအရန်ကိုမိုက်တယ်သိလားတို့ရနော်မစားဘူးလေဒီနှမ်းရွက်ကလေးအေးကျေးဇူးပါညီမလေးအားပေးနော် YouTube မှာလည်းအားပေးပါအောင် YouTube channel မှာဦးနိုင်အင်အားနေနေမမေသမီးစေဆိုးအောင်နော်အဲ့လိုလေးထုတ်စားလိုက်ပါတယ်နှင်းပွင့်ဦးနိုင်နဲ့စားတာအမြဲအားပေးနေပါတယ်နော်တဲ့ကျေးဇူးပါညီမလေးစုမြတ်နိုးတဲ့ဦးနိုင်မင်္ဂလာပါအားပေးနေပါတယ် thank you ပါဦးမောင်မောင်ကိုမင်္ဂလာဟုတ်ကဲ့မင်္ဂလာပါကျေးဇူးပါဦးနိုင်နဲ့ရေပွဲကိုတဲ့ပြုတ်ပြီးတော့စားတဲ့ sauce လေးကိုသိကြမှာလေ sauce ကြီးအများကြီး oregano တွေကထုတ်တဲ့ chili paste နဲ့ oregano ကထုတ်တဲ့သူတို့ရဲ့နာမည်ဘာခေါ်လဲမကြီး sauce လေမကြီး sauce နဲ့ဆိုတာ chili paste နဲ့ရောလိုက်ဒီမှာတဲ့အဆက်မရဘူးလေသူတို့ရဲ့ chili paste ကအရမ်းမိုက်တာ oregano ရဲ့ chili paste ကရောလိုက်လေအဲ့အရမ်းမိုက်တယ်အဲ့တစ်ခုရောစားမင်္ဂလာပါ KTU မင်္ဂလာပါဒေါ်ကြီးမိုးရေမင်္ဂလာပါထားအုံနိုင်ရေးစားကျင်လာပြီးအရင်ကောင်းပါတယ် food blossom ကဖြစ်ပါတယ်ဦးနိုင်တပေးတာသွားပြီးတော့မေးလို့နောက်မှဝင်လာတဲ့လူတွေတော့ကိုထပ်ပြောချင်ပါတယ်ဒီထဲမှာပါတာကဦးနိုင်တို့အဓိကဖြစ်တဲ့ဝတ်သားပေါ့နော်ဝတ်သားပါမယ်နော်ဝတ်သားကင်ပါမယ်ပြီးတော့ဝတ်သားပါတယ်ပြီးတော့ဦးနိုင်ပေးမှာရှင်သူနဲ့တို့တွဲစားမယ်အချင်းလေးပါမယ် sauce လေးပါမယ်ပြီးတော့ကြက်သွန်ပြူငရုတ်သီးစိမ်းလေးတွေလက်ရွက်ရဲ့ကို6000ပါနော်ပြောရတော့ဦးနိုင်ဒီမှာထပ်ပြောပါအောင်မယ်09 750941445 ဖြစ်ပါတယ်နောက်တစ်လုံးတော့950635ဖြစ်ပါတယ်နော်ကင်ချီကတော့900 gram ကိုသူကကင်ချီသုံးပါတယ်ဝတ်သားနော်ဝတ်သားကင်ချီဟင်းညိုကတော့ဒီတပွဲစာကိုနိုင်တော့2000ပါနောက်သူအသားကိုလုံးဝရှင်းရှင်းနဲ့အသား
ကိုကောင်းတဲ့နေရာသားဈေးကြီးတဲ့နေရာပဲသုံးထားတဲ့အတွက်စားတဲ့လူတွေကညံ့ညောပြီးတော့နော်ရှလွနဲ့တခါလေကောင်းတဲ့အတွက်ကြောင့်မို့စိတ်ချမ်းသာမှာဖြစ်တယ်လို့နော်ပေးတဲ့ပတ်စံနဲ့စိတ်ချမ်းသာမှာဖြစ်ပါတယ်ဒါစားလိုက်အောင်မယ်စားတော့တဲ့ဘိုက်တဲ့ကွီတွေလောက်ပြန်မျိုးလေးပါညမဒီကလုံးဝနာမည်တက်မလားအခုကပင်လို့ပြီထမင်္ဂလာပါဒေါ်ကြီးမိုးတနိမင်းနာရက်ခမင်္ဂလာပါဖြူဝင်းကက်သရင်းခင်ပြီးမိုင်အောင်ခတ်မမီမိုင်ရမအောင်ခတ်မမီလို့ရှင်လေးပြီးတော့ရဲတောက်ကြပါအောင် strawberryကျော်သူရကိုနိုင်စားကောင်းလားစားကောင်းတယ်ညီလေးကိမင်္ဂလာပါအိမ်ပန်းလေးမင်္ဂလာပါယူနိုင်စားကောင်းတယ်ညီမလေးနော် food boss ဖြစ်ပါတယ်ဦးနိုင်ရဲ့တငယ်ချင်းတွေပါပဲနော်ဦးနိုင်တို့ငငယ်တဲ့တငယ်ချင်းတွေသူတို့ဖွင့်တာဖြစ်ပါတယ်နော်သူတို့ရောင်းတာဖြစ်ပါတယ်ကင်ချီနဲ့ဝက်ဆလက်ပေါ့နော်ဝက်ဆလက်ကိုတပွဲကို1ဆက်ကို6000ကျပ်ဖြစ်ပါတယ်နော်ကင်ချီကတော့900 gram ပါတယ်အဲ့ဒါ3000ကျပ်ဖြစ်ပါတယ်နောက်ပြီးလို့ရှိရင်ဝက်ဆလက်ဟင်းညိုလေးကတော့ကင်ချီဟင်းညိုလေးကတော့2000ကျပ်ဖြစ်ပါတယ်เนาะသုံးထားရဲ့ဝက်သားဂုတ်သားကိုပဲသုံးထားပါတယ်အရင်စားလို့ကောင်းပါတယ်ကျော်သူရနော်ကီအိမ်ပန်လေးယူနိုင် theory ထွန်လိုက်မကြည့်ရတော့ကြာပြီညီမလေးနေကောင်းတယ်နော် theory ထွန်ရေးသတိရပါတယ် Catherine K မင်္ဂလာပါ CC ရွှေမင်္ဂလာပါရဲဟုတ်ကဲ့ကျေးဇူးပါအောင်နိုင်တဲ့နော်ဘာဆိုတော့လေဟိုကိုရီးယား chili paste ကြီးပဲဝယ်နေလဲတစ်ခါကြာရင်အဲ့ဒါဈေးလဲကြည့်တယ်တစ်ခါကြာရင်သူ့ paste ကလည်းဦးနိုင်တို့ဒီပြည်တွင်းကဟိုဒီ oregano ပေါ့နော် oregano ကထုတ်တဲ့ paste เนี่ยအရန်မိုက်ပါတယ်နော်အဲ့လိုရှင်းလို့ရတဲ့အဆင့်ကို oregano ကမှီပါတယ်အကြောင်းဦးနိုင်အဲ့လေးစားလို့ပြောတာနော်ဦးနိုင်ကိုယ်တိုင်လည်းအဲ့လိုစားနေတာနိနန္ဒမင်္ဂလာပါအားပေးနေပါတယ် thank you ပါကျော်သူအောင်ရေမင်္ဂလာပါဖြူမင်္ဂလာပါရဲထိုင်းကနေအားပေးနေကျေးဇူးပါရဲရီကျေးဇူးပါရီမဟုတ်ရဲဖြစ်မှာပါအေးဆိုတော့စီရွှေလိုင်းမကောင်းရေဘာပြောမှမသိဘူးလိုင်းမကောင်းမှုရေဟုတ်တယ်အိမ်မှာလည်းစိတ်ပြက်တယ်လိုင်းနဲ့ကြနှင်းပွင့်သွဲဝင်းဘော good အသိအမေရပြီလားတန်တာ high စန်တာလေးဦးနိုင်စားကောင်းလာတယ်ရန်စားကောင်းပါတယ်ဟင်းချက်ပြတော့ရဲဟင်းချက်ပြတာလေအမြဲကြည့်ဖြစ်ပါတယ် thank you ဒေါ်မိုအေးမင်္ဂလာညချမ်းပါဟုတ်ကဲ့မင်္ဂလာပါမနှင်းစီမင်္ဂလာပါမနောဖြူမင်္ဂလာပါဒေါ်ပြုံးမင်္ဂလာပါလုံးဝလိုင်းကြတယ်လုံးဝလိုင်းမကောင်းဟိုကကြမလားဆရာကကြည်လေးရှာဟိုထက်ကင်ချီများလေးထက်
叫做苗田有的人田梦နော်ဒီအစားကောင်းနေပါတယ်မြင့်မြတ်ဟိုင်းတွေ့ဝင်လာပါအောင်နော်ဖူကနေပြန်ကြည့်ရဲဝတ်သားစလက်ပါကျွန်တော်ဦးနိုင် live ကထွင်နေတယ်ဟုတ်တယ်ဟမ်အဲ့ဒါဟိုဖြစ်နေဘူးတီးကြလေးရမ်းကြိုက်တာမြတ်နော်ရိုက်လားဆမ်းပါဥပစားကျင်လိုက်တာစားပါညီလေးမိုးစန္ဒရာဥမကြည့်ရလို့တဲ့ဥနိုင်ပါစားဥနိုင်က food bossam နာမည်လေးနဲ့ထုတ်တယ်နော်ကိုရီးယားနော်ဒီဥစားဒီစိတ်လေးနဲ့လိုင်းရထည့်တယ်နော်ဝတ်သားဆက်လက်ပေါ့နော်ဝတ်သားပါအဲ့တော့ရန်ကုန်မှာရှိရလူတွေဆိုလို့ရှိရင်အခုဆိုရင်မှာယူစားသားလို့ရပါပြီနော်သူ့ရဲ့ဖုန်းနံပါတ်လေးကတော့0975094145 0995020655ဖြစ်ပါတယ်ရရတာရှိပါနော်အဲ့ဒါကျန်နေပြီပါမယ်ပြည့်ဒီမှာဘာလဲမတည့်ဘူးကိမချီစားမမဝန်းကျော်ဘာလို့စားနေလဲဆိုတော့ food ဘကထုတ်တယ်ဝစားစလက်စားနေတာပြအေးတန်ကြော်သွားတယ်မကြော်ပါပြန်ခေါ်လိုက်ပြီအေးတန်ရေးမာလေးရဒီမင်္ဂလာပါ
ပါလိမ့်လိုက်ရလုံးဝပြီဟာညီမလေးအားလုံးစားပြီးကြပြီလားကိုရီးယားစားတဲ့ကြိုကြိုက်တယ်ဝက်လက်လေးစားနေကြစေဖူဘောဆန်ထုတ်တယ်အစားအစာလေးကိုပြောင်းပြီးစားတော့နိုင်ပါတယ်ညညင်းတာမင်္ဂလာပါအေးမျိုးမင်္ဂလာပါဒီလားတဲ့မင်္ဂလာပါညီမလေးစားဖတ်လို့ဘွန်ဂျူလေးမင်္ဂလာပါတို့ရကျေးဇူးပါတယ်ဟုတ်တယ်စားနေခုနကဘာစားရဲဆိုတာလည်းသိအောင်ပြန်ပြောရလေအဲ့တော့စိတ်ရှိလက်ရှိနဲ့နားထောင်ပေးတာလေခုနကကျေးဇူးများတင်ပါတယ်နော်ကောင်းကြောင်းတွေလိုအပ်တာလေးခုနကစားရတဲ့ပြပြရဖြစ်ပါတယ်ဟိုမလေးကစားနေလိုက်တာအုံနိုင်နဲ့မစားလို့ရပါဘူးဒီမှာရန်ကုန်မှာဒီလေးစုကဘာရေးထားညီမလေးမင်းဒီလေးစုကဘာရေးထားညီမလေးဒီလေဦးနိုင်အောင်ချက်လို့ခင်အောင်လားကျေးဇူးများတင်ပါတယ်ဒီဒီမောင်မင်္ဂလာပါမနေ့ပါစားနေဆိုတော့ဦးနိုင် food boss sam အမည်လေးနဲ့ထုတ်တဲ့ကိုရီးယားဝတ်သားဆက်လက်ကိုစားတာဖြစ်ပါတယ်နော်ရတယ်လည်းကောင်းတယ်နဲ့တော်တော်များများစားနေတဲ့နော်ဝတ်သားဆက်လက်အရသာနဲ့ကွဲထွက်ပြီးတော့နော်အရသာလေးပါစလက်မှာရွှင်ရွှင်လေးနဲ့အီမသွားဘဲနဲ့တလုံးပြီးတလုံးနတ်တော့ဥနိုင်လေးသလိုသွင်းတာတွင်းညစ်စီဖြစ်လာအောင်နော်သူ့ရဲ့ဆက်ထားတဲ့ဆက်လက်ကလေးတွေနော်အသားလေးတွေရဲ့အစ်ဆက်ညံ့မှုနော်ပြီးတော့ဆက်ထားတဲ့ sauce တွေအားလုံးဆွတ်ဆောက်မှုအပြည့်အဝရှိပါတယ်စားကောင်းပါတယ်တဝက်ကို6တယောက်ကတော်တောင်းနိုင်လို့အစားတိုင်းတော့ဥပဒေမကုန်သေးပါဘူးဒီမှာကြံနေသေးတယ်နော်နန်းစောစားနော်ဟုတ်ကဲ့ချိုမမင်္ဂလာပါလင်းလက်ဖြူဘာတွေစားနေရလဲဦးနိုင်နဲ့ကိုရီးယားဆက်လက်လေးစားနေတာပါပန်းသစင်းမင်္ဂလာပါမတ်တင်အောင်လာပြီမင်္ဂလာပါဟုတ်ကဲ့စားဖို့လိုက်တာဆက်လက်လေးပြပါသေးလို့
အရွက်လို့ချင်နှမ်းရွက်လေးပြမင်းပေးမီးမင်္ဂလာပါမီးဘာလည်းမသိဘူးနော်ဒီထားမိုးဆန္ဒမာလေးတော့ဖတ်မရပြန်ရဝမ်ရှင်းရဲစားကောင်းမဲ့ပုံမဲ့စားကြရင်ဒါဒီမှာလေးအားပေးလို့ရပါတယ်เนาะဦးနိုင်ပြောထားတဲ့ page မှာ food စားကြမှာဒီမှာဝင်ရောက်ကြည့်ရှုပြီးတော့အားပေးလို့ပါတယ်ဒီမှာနောက်ကြောင်ကိုရီးယားပါနာမည်ကတော့ food blossom ဖြစ်ပါတယ်ညမ်းစားလို့ကောင်းပါတယ်live ရက် live ကိုရက်လိုက်တော့မယ်နော်ဒီတော့စားကောင်းနေတယ်ဒီဆိုင်မှာကိုရရာနာမတူလားကိုရဆိုင်မှာကိုရရာနာနေဝင် high မာလေးတွေဝင်နိုင်နေမြင်အားပေးပါရဲ့ဘာလို့ဝင်တိုင်းစစ်စီအောင်မှာစားအောင်မယ်ဒီမှာလေးကောင်းနေရမယ်စနောက်ကြသွားအောင်နိုင်ရေးမင်္ဂလာပါနော်ဟုတ်ကဲ့ပါမင်္ဂလာပါဆရာချစ်love line မင်္ဂလာပါနေ့တီတာလိုင်းအတန်ဝါပြီးလိုင်းထစ်ဟုတ်တယ်ပြုံးငုံနဲ့လုံးဝပဲလိုင်းရဘလို့ရအောင်လားဖြစ်ကုန်ပြီအဲ့တော့ပထမဆုံးဦးနိုင်ကဆက်လက်ရွက်ကလေးထည့်လိုက်တယ်ဆက်လက်ရွက်လေးထည့်ပြီးတော့မှအပေါ်ကနှမ်းရွက်ကလေးတင်လိုက်တယ်နှမ်းရွက်ကလေးတင်ပြီးတော့မှเนาะအဲ့တော့ဒီတွေကကင်ချီလေးယူမယ်ကင်ချီကအဖက်ကြီးတော့ပါစတော့မဆန့်ဖြစ်အကြီးပဲချင်တယ်ဒီရမရအဲ့တော့ပထမဆုံးဆက်လက်ရွက်ကလေးယူတယ်ပြီးတော့မှနှမ်းရွက်ကလေးယူတယ်ပြီးတော့မှသူ့ပြန်ပါထားတဲ့ဝက်သားကင်လေးကိုအဲ့လိုအချိန်လေးနဲ့တိုးပြီးတော့မှအချိန်လေးကိုရွှဲလေးတိုးပြီးထည့်လိုက်တယ်ထည့်ပြီးတော့မှကင်ချီထည့်မယ်နော်ကင်ချီထည့်မယ်ပြီးလို့ရှိရင်ပေးထားတဲ့ကြက်သွန်ပြူထည့်မယ်ကြက်သွန်ပြူကကုံသွားတော့ခောက်ကိုမှောက်ထည့်လိုက်မယ်ပြီးလို့ရှိရင်မြေရုပ်သင်းထည့်မယ်မြေရုပ်သင်းတွေထည့်မယ်နော် က
牛鸡这龙我要去吃的，买的，没有。牛鸡这老不好意思嘛，吃的你还都不行。就是牛鸡这不好意思，那里呢放手味，比较龙我吃的。ဆက်လက်ရက်ကလေးယူမယ်နှမ်းရက်ကလေးတင်မယ်စားကောင်းတော့နဲ့စားလိုက်အောင်ဝတ်သားလေးကိုဝက်ကင်လေးကိုပေးထားတဲ့ဆော့စ်လေးနဲ့တို့မယ်ပေးထားတဲ့သူခွက်လေးနဲ့သူပါလာတဲ့ကင်ချီလေးကိုထည့်မယ်ကျက်သွန်မြူလေးကုန်မယ်တော့မှကျက်သွန်မြူလေးထည့်မယ်牛鸡这天没，那就稍稍捏出来，还是稍捏出来，然后，Korea 的 Korea 的日本的啥的，的南越个对 origin 的多啥模式比的。大约呢，进去。ဒီရွက်ကလေးထိုင်လုံးကြည့်လို့နှစ်ရွက်ကလေးရီဟန်ကိုကိုရေးမင်္ဂလာပါမိုးစန္ဒာမင်္ဂလာပါနိုရာမင်္ဂလာဒီနေ့ live လွှင့်ရတာခုနရှိတယ်ကောင်းစေလိုက်တော့ထင်နေပါတယ်မျက်နှာတွေမှာလည်းချွေးပါတယ်ငယ်သိစေရပို့ပြီးတော့ရအောင်ဒီလိုထိုင်တော့ထိထိမိမိဖြစ်သွားပါတယ်အဲ့ဆိုလို့ရှိရင်တော့နော်ကြည့်နေတဲ့လူတွေထဲမှာလည်း line တွေကြာနေတော့ရောက်လာလဲရှိရမရောက်လာလဲကြည့်ရှိရဆိုတော့ line တွေကိုကြည့်လိုက်ပါမယ်ခုနဒီနေ့နော်နာမည်လေးရတော့ food awesome ဘယ်လေးနဲ့ထုတ်ထားတယ်ဝတ်သားစားလို့ရတယ်ပေါ့နော်ပါမယ်အစားနဲ့ဆို2ယောက်စားလို့ရမယ်ပြီးလို့အဲ့ထဲမှာကင်ချီပါမယ်နောက်တို့ဒီဥဆက်ထားတဲ့ဒီအချင်းလေးကတော်စားကောင်းတယ်အဲ့အချင်းလေးပါမယ်နောက်ချက်သွန်ဖြူညောသစင်းလေးပါမယ်အရွက်အနေနဲ့ကတော့ဆက်လက်ရွက်နဲ့ဆိုတော့ဦးနဲ့နှမ်းရွက်ကလေးပါမယ်ကြောင်းနဲ့နော်အဲ့တော့ကင်ချီရတယ်သူကတီးတန့်ဝယ်ခြင်းနဲ့ဆိုရင်900 gram ကို3000ပါနောက်ဒီဟင်းညိုလေးကတော့အဲ့လိုတပွဲကို2000ကျပ်ဖြစ်ပါတယ်ဝက်ဂုတ်သားဟင်းညိုဝက်ဂုတ်သားကင်ချီဟင်းညိုလေးဖြစ်ပါတယ်အရန်မိုက်ပါတယ်ရတာအရန်ရှိပါတယ်နော်နဲ့ဆိုလို့ရှိရင်တော့ဦးနိုင်ဆိုတာပြောတယ်ဖုန်းနံပါတ်ပြန်ပေးပါနော်ဦးနိုင်ဖုန်းနံပါတ်လေးတစ်ချက်ပြန်ပြောပေးမယ်နော်သူ page ရဲ့နာမည်ဆမ်ဝတ်သားဆက်လက်နော်ဆက်သွယ်ရမယ့်ဖုန်းနံပါတ်လေးက09
0995094145 0995020635 ဖြစ်ပါတယ် line ကလည်းထည့်နေတယ်အတန်းလေးလည်းအကုန်ထည့်ကုန်ပြီအဲ့တော့ကြည့်ရှုပေးတဲ့လူတွေအားလုံးတယောက်ချင်းစီကျေးဇူးအနိုင်ကိုเนาะအရသာမြေးစမ်းဖို့အတွက်เนาะလာရောက်ပို့ပေးတယ်เนาะအားလုံးလည်းကျေးဇူးအထူးတင်ရှိပါတယ်เนาะထောက်တဲ့เนาะ what လက်တွေလည်းလူကြိုက်များပြီးရောက်သေးလို့နိုင်ဒီကနေစုတောင်းပေးပါတယ်တဲ့လူတွေတူချင်းစီကိုလည်း line မကောင်းမိမဲ့အခုချိန်ကြီးကြည့်ရှုပေးတဲ့လူတွေအားလုံးလည်းကျေးဇူးအထူးပဲတင်ရှိပါလို့ပြောကျေးဇူးအထူးပဲတင်ရှိပါတယ်လို့ပြောချင်ပါတယ် in လင်းနူရဲနဲ့ဘောစီမင်္ဂလာပါဟုတ်ကဲ့ပါပြန်လာပါစားပါဟုတ်ကဲ့စားပါတယ်အစားစားတိုင်းဟာရတဲ့ပြပါပြီးတော့ဘေးအန္တရာယ်ကင်းရှင်းတဲ့အစားအသောက်များရွေးချယ်စားတော့နိုင်စုတော်မြတ်ပို့တာပါတယ် see you bye bye